မပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကထိုင်းတော်ဝင်ဘရင်မင်းမြတ်နဲ့တော်ဝင်မိသားစုတွေနှစ်ယောက်နှစ်တကူကြိုဆိုပြီးရိုးရာကတော့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းတော်ဝင်ဘရင်မင်းမြတ်နဲ့မိသားစုတွေဟာရိုးရာကတော့ပွဲတွေနဲ့တယောက်နှစ်တကူကိုကြိုဆိုခဲ့ကြတယ်လို့သိရပါဗျ။ဘရင်မြင့်မြတ်မဟာဖာဂျီရာလောင်ကုန်းနဲ့မိဖုရားစုတီတာတို့ဟာအင်ကာနေညနေပိုင်းမှာဘန်ကောက်မြို့တော်ဒူစစ်ခရိုင်ဒူစစ်နန်းတော်အဖရောင်စာတန်ခမ်းမဥယျာဉ်ခြံကြီးထဲမှာတရုတ်နှစ်တစ်ကူအခါသမျှတရုတ်ရိုးရာနဂတော့ပူဇော်ပွဲအခမ်းအနားကိုတက်ရောက်ခဲ့ကြတယ်လို့ National Thailand သတင်းစာကရေးသားဖော်ပြထားပါတယ်တရုတ်နှစ်တကူကြိုဆိုတဲ့အခမ်းအနားကိုတော်ဝင်မိသားစုဝင်တွေကကြီးမြတ်ပြီးဖုန်းတကူကြီးမားတဲ့ဘရင်မင်းမြတ်မိဖုရားတွေနဲ့အတူထိတ်တန့်တော်ဝင်မင်းသမီးဗာဂျာကီတီရာဘာနာရန်ဒီရာဒရာဗာတီနဲ့မင်းသမီးရာဂျာစီရီနီစီရီဗာဂျာတို့လည်းအတူပါဝင်ကြိုဆိုခဲ့ကြတယ်လို့သိရပါတယ်ဘရင်မိဖုရားနဲ့မင်းသမီးတို့ဟာတရုတ်ရိုးရာအတိုင်းကွဲလွန်သွားပြီးဖြစ်တဲ့ဘိုးဘေးတွေကတော့ချင်းနဲ့မြင့်မြတ်တဲ့ပုံကိုအဆောင်ရှောက်တွေကိုအယုသေးပေးတဲ့အစဉ်အလာစွန်ကတ်လူရန်းနဲ့စားပွဲတွေဖျောင်းတိုင်မီတွေနဲ့ရွှေငွေစက်ကူတွေကိုမီးရှို့ကြတဲ့အခမ်းအနားကိုပါဝင်ပြုလုပ်ခဲ့ကြပါတယ်ထိုင်းနိုင်ငံဆိုရှယ်မီဒီယာတစ်ခုရဲ့ YouTube စာမျက်နှာပေါ်ကဗီဒီယိုမှတ်တမ်းတစ်ခုတည်းဥယျာဉ်ထဲကရေတကွန်အနီးမှာရိုးရာကတော့ပွဲပြုလုပ်ဖို့ပြင်ဆင်ထားတဲ့မြင့်မြတ်တဲ့နေရာမှာထိုင်းရိုးရာပန်းရောင်ဝတ်စုံဝတ်ဆင်ထားတဲ့တော်ဝင်မိဖုရားစုတည်တာနဲ့ဘရင်မင်းမြတ်တို့ဟာရိုးရာကတော့ပွဲအစဉ်လာတွေကိုအစဉ်အတိုင်းလိုက်ပါပါဝင်ခဲ့ကြပြီးစွန့်ကတ်ခြင်းစီမီထုံးပူဇော်ခြင်းနဲ့စက်ကူရက်တွေမီးရှို့ခြင်းတွေလုပ်ခဲ့ကြတာကိုတွေ့ရပါတယ်စပင်အတော်နဲ့တဝင်းမင်းသမီးဗာဂျာကီတီရာဘာနာရန်တီရာဒရာဖာတီကတရုတ်ရိုးရာအနီယာဝစ်ဆောင်ကိုဝစ်ဆင်ဆင်းညမ်းထားပြီးထိုင်းရိုးရာနတ်ကွန်းနဲ့ပူဇော်ပွဲပြုလုပ်မဲ့နေရာကိုရောက်လာခဲ့ကထိုင်းရိုးရာအစင်လာအတိုင်းအမွေတိုင်းပန်းတစ်သီးတွေနဲ့စွန့်တင်ခြင်းတွေပြုလုပ်ခဲ့တာကိုတွေ့ရပါတယ်နောက်ပြီးတရုတ်ရိုးရာကတော့ခြင်းနဲ့နှစ်တကူကြိုဆိုတဲ့အစဉ်အလာရမ်းမီပြောက်အိုးဖောက်ခြင်းတွေကွဲလွန်သွားပြီးဖြစ်တဲ့ဘိုးဘွားတွေအတွက်အရက်သေးစားအစားအသောက်ကတ်ခြင်းနဲ့ရွှေငွေစက်ကူတွေမီးရှို့ခြင်းတွေလုပ်ခဲ့တာကိုတွေ့ရပါတယ်အဆိုပါတရုတ်နှစ်တကူကြိုဆိုခြင်းနဲ့ရိုးရာကတော်ချင်းအခမ်းအနားကိုည၈နာရီမှပြီးဆုံးစေခဲ့ပြီးတော့တော်ဝင်မိသားစုတွေကအန်ဖရောင်စာတန်ခမ်းမကိုပြန်လည်ထွက်ခွာသွားခဲ့ကြတယ်လို့သိရပါတယ်